ကိုကဒီမကြသေးခင်ကတာယာရီထောင်ကနေပြီးတော့လွတ်လာတယ်လို့ကျွန်တော်သိထားပါတယ်အဲ့တော့လက်ရှိမှာဒီဒါအချင်းထောင်တွေကနေပြီးတော့နိုင်ငံရေးအချင်းသားတွေပေါ့လေစစ်ကောင်စီကနေပြီးတော့အေးတပ်ပြစ်လိုက်တဲ့ဖြစ်စဉ်တွေနောက်တစ်ခါစစ်ကြောရေးမှာဆိုရင်လည်းဒီနှိမ့်ဆက်ညှဉ်းပန်းရင်းနဲ့အဲနောက်ဆုံးလက်လွန်သွားတဲ့အသက်သေဆုံးရတဲ့အခြေအနေတွေဖြစ်စဉ်တွေတော်တော်လေးကြာသိရနေပါတယ်အဲ့ဒီအခြေအနေတွေအခုဘယ်လိုများသိထားပါလဲဗျအဲ့ဒါလေးအရင်ဆုံးသိပြရစီကျွန်တော်တို့အင်းစိန်အတိုင်းကျွန်တော်တို့ဟာစစ်ကြောရေးစရုပ်တဲ့အခြေအနေပေါ့နော်အဲ့ဒီအချိန်မှာဘယ်လောက်ကြီးဆိုလဲဆိုတော့လေကျွန်တော်တို့ဆိုရင်လည်းကခေါင်းတွေပေါက်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ညင်းညင်းညံ့နေအကျွမ်းဖတ်တဲ့ညီနေရှိပိုင်းမှာညာပြည်သူတွေဒီဆန္ဒညင်းညံ့တော့ဆန္ဒပြတာပဲညင်းညင်းညံ့ဆန္ဒပြတဲ့သူတွေတော့မှာမလွေဘူးခေါင်းကွဲတယ်တမန်ကလေးမှလှိမ့်နေတော့ဟိုတုတ်တွေပြောဝိုင်းပြီးတော့ကြိုက်တယ်ပေါ့နော်နောက်ပြီးတော့ဖြစ်ချင်တော့လေဆိုတော့တယောက်တည်းကနေပြီးတော့တကြောရေးဟိုဆိုတော့စလာတယ်ရိုက်ကြောရေးပုံလဲစလာတယ်ရိုက်တာဖုန်းတွေကိုတောင်းတယ် password လေးမေးတယ်ကိုပတ်ရက်စီကိုဆိုတော့ message နဲ့အုပ်ထားတာဟိုနှစ်သက်သုံးသက်ဘလို့မှကိုပတ် password ကိုအတိအကျပြောပြချင်တာတော့မှလုပ်ပေးချင်တာတော့ဖွင့်ပေးချင်တာတော့မှသူကလုံးလုံးမျက်စိကိုပြမခွင့်ရေဦးပြတယ်အဲ့တော့နောက်ဆုံးကျတော့တောင်းတော့မမှန်တဲ့ဘာလို့ရလဲဆိုတော့ဖုန်းကိုကျွန်တော်ရဲ့ဒီရင်ပတ်နာလေးကိုကပ်ပြီးပါကျွန်တော်ဒီအောက်သားလေးရဲ့နေမျိုးကြည့်ပြီးတော့ဖုန်းလေးကိုပဲကြည့်ပါမယ်ဖုန်းလေးရဲ့နေမျိုးကျွန်တော် password လေးကိုဒီ pattern လေးကိုကျွန်တော်ကစားပေးပါမယ်လို့ပြောတော့ပါအဲ့တော့မဟာဆိုလည်းမလုပ်ကြည့်ဆိုလို့ကပ်ပြီးလဲတော့အဲ့တော့မှရတယ်နောက်တော့မှအဲ့လိုလားတချို့ကလေးတွေဆိုရင်ထုတ်တန်းတွေမှာ980အခြားပြန်ပြီးပါဇက်သေးတွေနားရည်ရသွေးတွေထွက်တယ်ဆိုတော့သမင်းမစားနိုင်ဘူးတားနေချီပြီးတော့အဲ့လိုကလေးတွေရှိတယ်ချောက်ခံထားပြီးတော့အစစ်စစ်ခံထားပြီးတော့ကလေးတွေရှိတဲ့အဆောင်တွေကိုပို့လိုက်တော့မှကျွန်တော်တရင်နေရတယ်လမ်းမလျှောက်နိုင်တဲ့ကြားထဲကကလေးတွေကိုကြီးလိုက်တော့မှကျွန်တော်ညှိလေတာနောက်ဆုံးဒီဘကွာမင်းတို့တောင်းချီပါလေကွာလို့ပြောချင်တာဒီဘကွာဆိုတဲ့စကားလေးနာရောက်တဲ့အချိန်လေးမှာပဲအတန်လေးကကြောက်သွားတယ်ဆက်ပြီးမပြောနိုင်ငှိလေပြီးတော့ရင်ထဲမှာစိုးသွားတယ်ကလေးတွေကိုကြည့်ဘူးကလေးတွေကြီးလိုက်တော့ပြည့်စရာမရှိဘူးကလေးတွေကငငယ်လေးတွေဒီလိုကလေးတွေကိုပူလို့ပတ်သက်လို့တယ်ဆိုတာဒီလိုကလေးတွေရတယ်ပြောတော့အကြမ်းဖက်တဲ့ဒီတိုင်အောင်သူတို့ပြောတဲ့အကြမ်းဖက်ပါလေဆိုလို့ဒီတိုင်အောင်တော့မှာအစ္စလာမ်စစ်သည်ကြီးတွေတော့ကြရဲစရဲဖြစ်ရဲတက်တက်ပြီးတော့ဟိုလူရုပ်မပေါ့လောက်အောင်လို့လုပ်ပြတာမျိုးတွေမဟုတ်ဘူးအခုမှသူတို့ခံစားချက်လေးတွေမခံစားနိုင်လို့ဟိုဂျာလက်နဲ့လေးဆွဲကင်ပြီးတော့သူကတော်လင်မဲ့ဆိုတဲ့စိတ်ကလေးတွေစားအားကြီးတွေပဲရှိတာကလေးတွေကိုကြည့်လိုက်တဲ့အချိန်မှာလုံးလုံးမိသားစုတာဒီလိုပူလို့ပတ်သက်ရိုက်တဲ့ဒီဝင်းနာမြင်ဝိုင်းယူသွားလောက်တယ်မိပါလေဟိုပို့တော့ပတ်ဆက်လို့တော့ကလေးတွေကိုအဲ့ဒါမျိုးတော့ကျွန်တော်ကလက်မခံဘူးဆလာသေးရသူတို့ချတော့ဘာလို့လူတွေရပါလဲဆိုတော့ထွေရထွေလာတာမျက်စိပိတ်ပြီးချတော့သူတို့မေးတဲ့အကြောင်းအရာတွေကအများကြီးပဲဆိုဂျုံဂျုံကြပြီးတော့တုံတုံနှလုံးသမားတွေမခံနိုင်ဘူးဆိုတော့အဲ့ဒီပြဿနာတချို့တွေကျတော့နံပါတ်တုံးမထိပ်သိကြအောင်တော့မေးတဲ့ pressure တွေကအများကြီးလေပြီးတဲ့အချိန်ကျနှလုံးသွားထိပြီးဆိုရင်ဒီအကြောင်းနဲ့သိနေတယ်အဲ့ဒီမှာလေလူကတီလောင်းဖြစ်နေတဲ့အချိန်မှာတုံးလဲဝင်တော့အသက်မပါတာအဲ့ပြဿနာကျွန်တော်တို့အဲ့ဒါအင်းစိမ်မှနေပြီးတော့ကျွန်တော်တို့တာယာဝီရောင်ကိုဟာဟိုလုခံပြီးနှစ်လသုံးလလောက်မှာကျွန်တော်တို့ကြောင်းညတယ်ပေါ့ကြောင်းညတဲ့အချိန်ကျတော့လည်းအဲ့လိုပဲတာယာဝီရောင်ရောက်ချင်းမှာဟိုရောက်တာနဲ့ဟိုကားပေါ်စင်းတာနဲ့ထောင်းအဝါရောက်တာနဲ့စပြီးခြားတာကြီးကြီးငယ်ငယ်မိန်းကလေးဆိုလည်းခြားတာပဲကျွန်တော်တို့ကမိန်းကလေးကိုကြောင်းလာတယ်ရှိတယ်မိန်းကလေးဆိုလည်းခြားတာပဲအာမမဟုတ်ဘဲနဲ့အချင်းသေးသေးဒီဒီအချင်းတော်ဝင်တဲ့အဝင်ဝမှာချသလိုအတွင်းနဲ့ကနေပြီးတော့အတွင်းအဝမှာလည်းခေါင်းတွေငုံဆောင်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 ဆိုပြီးတော့အားလုံးကငုံထားတဲ့ကြားထဲကသူတို့မျက်နှာကိုဟိုကြိတ်မှာသိုးလို့ကြောက်လန့်ပြီးတော့သူတို့ကအဲ့လိုအဲ့မှာခေါင်းတွေကိုဖျက်ရိုက်ချိုးပြီးနေကဟိုဆဲဆိုပြီးတော့အဲ့လိုမျိုးလုပ်ပြီးတော့အဲ့ဒါနှစ်ယောက်တရွဲတန်ချေခြင်းတွေနဲ့ခွေးပြွက်ဝက်ပြေးရတယ်ကျွန်တော်တို့ကဒါမျိုးတွေအများကြီးပဲဟုတ်တော့ပြုံခံစားခဲ့ရမှာကိုယ်ကိုယ်တိမှာတော့တန်ချင်ချင်းတွေနဲ့ကျွန်တော်တို့ကတော့ပလန်ဒီပါလောက်နေရတဲ့အချိန်မှာအောက်ပိုင်းချိတဲ့ကလေးတွေလက်ချီတယ်မျက်နှာတွေတွေမျက်နှာတွေငယ်ရင်းနဲ့ပတ်သက်တာမှန်သမျှစန္ဒာလေးပဲပါပဲဆိုအပေလုံးတာအပေချတာလက်ညင်ချတာအစက်ကရင်မရပြီးတော့မင်းပါမှုလဲဆိုပြီးတော့ခိုးမှုဆိုအကြေးသွားတယ်မရှိလို့ကိုးစားတယ်အဲ့ဒါကျတော့လွတ်ပြီးတစ်ချက်မှမချဘူးခိုးမှုရတော့ဒီလိုဟိုပုံစံမျိုးနဲ့ဒီအပြင်ရောက်မှဒီကလေးတွေကိုရဲရဲဆက်ဆက်ပြစ်တတ်လိုက်တာမျိုးတွေစစ်ကြောကြီးမှာဟိုဟိုတေလောက်တဲ့အထိတတ်လိုက်ရတဲ့အခြေအနေမျိုးတွေဖြစ်လာတာသူတို့တွက်မှာဘာရွယ်ချက်တွေများရှိနေလို့လဲဘယ်လိုများပြောချင်လဲဗျအ
တာလုပ်တဲ့သူကကြောက်ကိုကြောက်တယ်ဆိုတဲ့အတိုင်းပဲတကယ်တမ်းပြည်သူကိုလက်နက်မဲ့ကိုနိုင်ကျင်ခဲ့တာသူတို့ဘက်ကနေစပြီးနိုင်ကျင်ခဲ့တာဒီနေ့တော့ဆန္ဒပြတဲ့ပြည်သူဒီကိုဆန္ဒလက်နက်နဲ့စော်ကားတာအရင်ဆုံးလုံးဝပြည်သူတွေဘာတစ်ခုမှတောင်လေးပေါ်အောင်ကန်ပြီးတော့အုံလီကဲအောင်ကန်ပြီးဒုက္ခမျိုးဆန္ဒပြခဲ့တော့ဒီမှာပြည်သူတွေတော့စီကဲရှိရမှာမှာပြည်သူတွေပဲအဲ့လိုတရားဘက်ကပဲကြည်ကြည်ဒီမိုကရေစီခြေကံရပိုင်ခွင့်ရပဲကြည်ကြည်အမတန်စီးနဲ့ကဲနဲ့ဆန္ဒပြတဲ့ပြည်သူတွေကိုအရင်လေးတွေဝင်တော့သူတို့စားလို့လိုက်ခလေးတွေကိုအရင်လေးတွေဝင်အောင်သူတို့စားလို့ကြပဲဟောဆုံးဘာကြောင့်လဲငါမှလက်နဲ့ရှိတယ်ဆိုတော့လက်နဲ့အောင်သဘောပြချက်ကိုဖြစ်လာတယ်တက်တာတော့သူတို့ကသူတို့ကတော့မဟုတ်တာလုပ်ပြီးတော့ဒီခလေးတွေကသူတို့ပြန်လုံးဝင်ဆိုတဲ့စိတ်ကိုပြောင်းပြီးတော့ရန်သူလိုခလေးတွေကိုဆက်ဆက်ဖေးရလေးပါရဲ့သတ်သူတွေးတွေးပြီးကြောက်တယ်ဖြစ်တယ်အကျောက်တော်ကအကျောက်ကြီးတော်ကအကျောက်ကြီးရယ်ဆိုတော့သူများကအတိုင်းကျင့်တယ်ကြီးခဲ့လို့သူများကမဟာရယာစိတ်ကိုပြီးလို့တရားနဲ့အညီနေတဲ့သူကဘယ်နေရာမှာပဲနေနေတက်ထမှာပဲနေနေရေလောကမှာပဲမလို့အတဲ့ဟာတွေနဲ့ခေါင်းနဲ့မျိုးလုံးတွေတက်ပြီးတော့မိသားစုတွေကိုပြည်သူကိုစင်ရွတ်နေအောင်သူတို့လုပ်နေတာဖုန်းထဲမှာရှိနေတဲ့ဝိမန်နီးထဲမှာရှိတဲ့ဟာတွေကေဘီဆက်မှာရှိတဲ့ပတ်သက်ပြီးအကုန်လုံးကိုဒီကောင်းလေးစစ်ကြောရေးမှာအကုန်ထုတ်သုံးတာကြပြားမမပြီးကြပြားမမကြံဘူးဖုန်းတွေအခုပြန်ရတာတော့ကြပြားမမကြံဘူးနိုင်တက်စီးနင်းကိုသူတို့မတဲရောမတရားကိုဒီလူတွေကိုပြည်သူကိုလုတ်ချေနေတာနောက်ဆုံးအခုနောက်ပိုင်းဖမ်းတဲ့စီးတဲ့ဆိုတဲ့နေရာမှာတော့မှပတ်စံရှိလားမရှိလားဒါတွေလိုက်ကြည့်သေးပတ်စံရှိရင်ဆွဲဖမ်းသွားပြီးတော့ပြည်သူကိုအေးရမြတ်တိုက်တာအဲ့တော့ခုနလိုမျိုးချင်းချင်းနန်းနန်းဖြစ်သွားတဲ့ကိစ္စတွေကြတော့လေသူတို့ဘေးကကျွန်တော်တို့ရှိတာမဟုတ်တဲ့အချိန်ကြတော့သူတို့ဘာကြောင့်ဟိုထွေရလေးပါစိတ်တည်တယ်လုတ်တယ်ဆိုတော့ဟိုတိကျကြီးတော့လည်းကျွန်တော်မပြောနိုင်ဘူးပေါ့နော်ဒါပေမဲ့အခုဖြစ်နေတဲ့အခြေအနေကတော့ဟိုသူတို့ကအပေါ်ကြီးရလည်းနေသေးတယ်ဒီအမောင်ဒုရရလူကိုတွေ့ရသမျှကိုတော့ပြည်သူတွေကြားထဲသူတို့စေးနေရတော့မှတွေ့ရတဲ့နဲ့သူတို့ဟင်းရဲ့ကုန်းပွဲနေတဲ့သူတို့တော့တွေ့ရင်သူတို့ကြောက်တယ်အလောက်ဖြစ်နေတာအခုပြဿနာဟုတ်ကဲ့ပါဘူးအဲ့တော့ဒီလိုကိစ္စတွေကျူးလွန်နေတာကိုနိုင်ငံတကာသိအောင်ပေါ့လေဒီနိုင်ငံတကာတရားရုံးအဆင့်တီရောက်အောင်နိုင်ငံတကာနေပြီးရေးယူလာနိုင်အောင်ဘလို့များလှုပ်ဆောင်သင့်တယ်လေအခုအဲ့ဒါလေးလည်းဖြစ်ဆွဲပြီးပြောပြပေးပါဦးဗျာခုကျတဲ့ပြဿနာဟူမန်ရိုက်ချိုးပေါင်းလို့အကျဉ်းဦးကြီးကမလို့အဖက်ပြစ်လိုက်လို့တည်သွားတယ်လို့ပြောနေတာကဒါကတကယ်တော့ပြန်တွက်ကြည့်သူတို့ဒီဌာနဆိုင်ရာတွေမှာဟူမန်ရိုက်နဲ့ပတ်သက်လို့အားနည်းလို့ဖြစ်လာတဲ့ပြဿနာတွေထိရင်သိလို့အောင်မကိစ္စတွေမှာထိရင်သိလို့ပဲအနေထွေးမှာပစိမ့်နဲ့ပုံတဲ့ပြဿနာတွေအဲ့တော့ဘာလို့ရလဲဆိုကုလသမဂ္ဂမြန်မာနိုင်ငံဟာကုလသမဂ္ဂလူ့ခွင့်ရေးလိမ္မာပါလိုက်နာပါမယ်လက်မှတ်ထိုးရရင်ကုလသမဂ္ဂကိုယ်တိုင်ကအဖွဲ့အစည်းတွေကိုယ်တိုင်ကဂုဏ်လက်ခအရှိရှိတဲ့အကုန်လုံးကိုလူ့ခွင့်ရေးအဖွဲ့အစည်းတွေရောဂါတွေများဆိုင်ရာမဟာမင်းကြီးရုံးဆောင်ရှိသေးတာရှိသမျှအဖွဲ့အစည်းတွေဒီလူ့ခွင့်ရေးရုံးတွေရှိတယ်အကုန်လုံးတိုင်ပင်ပြီးတော့ဝင်တယ်တလဲစီဝင်ပြားရှိအောင်ဝင်ထောင်နေတဲ့ကိုဓာတ်ရိုက်ကိုစစ်ဆေးပိုင်ခွင့်ကိုကုလသမဂ္ဂပုဂ္ဂိုလ်တွေကရှိကိုရှိရမယ်သူတို့ကပေးမွေမှုဆိုတဲ့နောက်တော့သူတို့လက်ကသူတို့မလုံလို့သူတို့ဒုက္ခကြီးတွေကိုချိုးကောင်းနေပါလေဆိုတော့ဟိုဖော်ပြလိုက်တာနဲ့အတူတူဝဲဆိုတာကိုကဘာအလေကောင်ကိုပြတ်တာလေးသာဖြစ်သွားအောင်ကျွန်တော်တို့ဘက်တည်းကလုံးဝလုံးယူပါအယူယူဘက်ကလည်းဒါဒုက္ခကြီးစောင့်ကြည့်ရဲ့ကော်မတီတွေရွာကနေပြီးတော့အဖွဲ့အစည်းတွေလို့ဖွဲ့ပြီးတဲ့ချိန်တိုင်းဒါရိုက်တိုင်ကြဖို့ပါညာလုပ်ပြီးရိုင်းမိတ်တိုင်နာဖို့လက်မခံမဲနဲ့ဒီကဘာအဖွဲ့အစည်းတွေအာဆီယံလူမှုလူခွင့်ရေးအဖွဲ့အစည်းရှိတယ်အာဆီယံလူခွင့်ရေးအဖွဲ့အစည်းကတော့ထောင်နေတဲ့ကိုဝေပြီးတော့လေးလာနိုင်ခွင့်အခြေအနေကိုကျွန်တော်တို့ဖန်အောင်တီးပြီးတော့ကြိုးကိုကြိုးစားကြရအောင်ပါခေါ့သူတို့ဒီမြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်လောက်ဦးနဲ့ကျွန်တော်တို့အလုံးမရှိဘူးအာဆီယံကတမတမရှိရဆိုတော့အာဆီယံနိုင်ငံတွေကိုယ်တိုင်ရဲ့လူမှုအဖွဲ့အစည်းတွေကိုယ်တိုင်ကအစတောင်းဆိုအောင်ပဲပါလီမန်တွေမှာတောင်းဆိုအောင်ပဲမြန်မာနိုင်ငံမှာဒါမျိုးတွေဖြစ်နေတဲ့အချိန်မှာထောင်နေတဲ့ကိုဝေပြီးတော့လေးလာအောင်ဟုတ်ကဲ့ပါကိုကြီးအကိုရဲ့အချင်းတော်အတွင်းမှာဖြစ်ပျက်ခဲ့တဲ့ကိစ္စတွေစစ်ကောင်စီကရဲရဲစက်စက်ကြမ်းကြုတ်စွာနဲ့ကျူးလွန်ခဲ့တဲ့ကိစ္စတွေကိုပြည့်ပြည့်စုံစုံပြောပြပြရတဲ့အကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်တယ်ကျေးဇူးတင်ပါတယ်ဘာလို့ဆိုအဓိကတော့ပြည်သူတွေတိကဘာတိုင်းမှာလည်းတိမှာအလုံးဝိုင်းထိန်ကြည့်ပြီးတော့မှဒီလိုဒုက္ခတွေကြားရတာတန်လျာကြားရတာအလုံးလူမြောက်နိုင်ပါလေဒါကြောင့်မလို့လေဘယ်လိုပဲပြောပြောတက်နိုင်တဲ့ဘက်ကနေပြီးတော့အခုလိုမီဒီယာအင်အားနဲ့ဝိုင်းပြီးတော့ဥဆောင်ကြတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်လို့နော်